financially မကူညီနိုင်ဘူးဆိုပေမဲ့လည်းကျွန်တော်ချင်းချင်းကျော်တယောက်အနေနဲ့ဒီမှာတက်နိုင်တဲ့ဒီခွန်အားလေးပဲပေါ့နော်လာလူတန်းပေးရတဲ့ပုံမျိုးပါပဲဒါပေမဲ့တို့လောကနဲ့တက်နိုင်နေတယ်တို့လေးတယ်ပေါ့နော်အဲ့တော့လည်းပီတိဖြစ်ပါတယ်ဝမ်းလည်းဝမ်းသာပါတယ်ကျမမရရှင်နေပါစေလူတဲ့ကိုကျမမိသားစုဘဝဆုံးဆုံးလေးလေးကိုရင်ကိုရလေးနဲ့နေစေရှင်တဲ့ရွယ်ချက်နဲ့ပေါ့ကျမတော့အတ္တနာပလာဟိတနဲ့ကျမခေါင်းဆောင်ပြီးတော့မှလုပ်ပေးနေပါရှင်ပထမအဆင့်နေတော့ကျွန်တော်တို့ဒီ program တော့ rehabilitation တော့ဒီပြန်လည်ထူထောင်ရေးအတွက်တော့ကျွန်တော်မှရှိတဲ့ခွန်အားတွေကျွန်တော်တို့အတင်းမှရှိတဲ့ခွန်အားရကျွန်တော်တို့တက်နေတော့ကျွန်တော်တို့ရုံမယ်။ဒါနဲ့ရင်မောင်နှမ်းပြီးတော့ပေါ့နော်။ရင်မောင်နှမ်းပြီးတော့ဒီပြိုပြက်နေတဲ့အိမ်မျိုးပြန်ပြီးထူထောင်မှုကအကုန်လုံးမျိုးရင်မောင်နှမ်းအားသုံးခွန်စားအဲ့လိုပဝေစီရှင်။